ဒီခေါမဆောနာနောက်ထပ်အရေးကြီးတဲ့အချက်အရာလက်ပေါ့နော်လက်ရဲ့ position လက်ဒီတက်တက်မမှန်သွားမယ် perpendicular ပေါ့ကိုစမ်းမဲ့ surface နဲ့ perpendicular ညိုင်တော့လည်းမြင်အောင်ညိုင်တာနဲ့ result ကလွဲတယ်ဒါတော့တစ်ခေါက်တော့လောက်ဝင်တစ်ခေါက်ဆိုတော့တရက်ပေါ့နော်တရက်လောက်ဝင်ဒါတက်တယ်ပေါ့မမခက်အဲကုမ္ပဏီရောက်လို့ရှိရင်အဲ့ဒါမိလိုက်တာရှိတာပေါ့နော်ရှိလို့ရှိရင်လိုက်တာထိုးနေတော့အဲ့ဒါအလကားရတော့ကျွန်တော်တော့ဆိုအဲ့ဒါတဏီပုံလိုက်ထိုးတာစားချင်စံတော့ပျော်တာပေါ့နော်ဘာဆိုင်မှလည်းမသိဘူးဆိုတော့နောက်ကျတော့ညောင်းလာတက်ကအဲသူကသူရဲ့ standard ကတပေပတ်လေအတွင်းမှာစမ်းတပေပတ်လေအကွက်အတွင်းမှာတကယ်တမ်းသူက၈ချက်တယ်၈ချက်စမ်းခိုင်းတယ် average ယူခိုင်းတဲ့ဘောပေါ့နော်၈ချက်စမ်းရင်၈နဲ့စားကျွန်တော်တို့10ခေါက်စမ်းတယ်10ခေါက်စမ်းရင်10နဲ့စားတပေပတ်လေအတွင်းမှာ10ခေါက်ပို့လာအော်ဟိုလက်ကတော့ညောင်းလေအဲကြမ်းမှနည်းနည်းတိတ်ချဟောကွန်ကရစ်က strength ကဒီနာထိုးတာအနေဒီနာတလက်မလောက်ယူသွားတယ် strength ကွာွာတက်တယ်အဲကြောင့်လို့နော်အဲ့တော့အယမ်းမှန်လားဆိုတော့ဒီ reset ကအယမ်းမှန်အဲ့တော့ဒါပေမဲ့လိုလည်းကူကူစမ်းလို့ရတာပဲရှိတယ်ဆိုတော့ဒီ column ကြီးကိုဖြုတ်စီရတယ်သူ့ထက်တိတ်ချတာဒါ rebound ထမ်းမှတက်ပေါ့နော်ဒါအလွယ်10သိန်းလောက်တန်ဝယ်ထားလို့ရတယ်အရင်ကြည့်တယ်10သိန်းလောက်ဝယ်လိုက်ပြီးရင်လိုက်တာစမ်းပြီးနေနေမှာလို့ပုံရင်းကြည့်ရတစ်ခေါက်ဆိုင်နှစ်သိန်းလောက်ရအဲဒီစိတ်ပဲနော်အနောက်ကကိုဒရီတက်ကိုဒရီကကြတော့ဖောက်လာလုံးဝဆောဆောနာလိုချင်နေဆိုဆူဆူရဖြစ်သွားအဲဆိုအဲ့ဒီရဲ့ column ကြီးကိုဖရီနဲ့ပြန်ဖောက်အဲဆောနာဆလင်နာတော့ဘောနော်ဆလင်နာတော့သူတတ်မှတ်ထားလို့6လမှပတ်လေတော့ရရင်လည်းရမရရင်လည်းရတော့လောက်ပေါ့လေအဲ့ဒီရဲ့အတုံးကိုဒီ column နဲ့ပြန်ဖောက်တော့ပါထုတ်ပြီးမှအဲ့ဒီရဲ့နမူနာကိုတော့ပြန်ဆန်းတကယ်ပြေမပြေဆိုတာအဲ့တော့ပုံစံကြည့်ပါအဲ့တော့မဆန်းရအောင်အကောင်းဆုံးပေါ့နှစ်ပိုရဲနာ process အတိုင်းတော့ကီးဝ်ဆိုက်သွားဒါဆိုဘာမှကျွန်တော်တို့ဆော်နာလို့ column ကပေါက်စရာအကြောင်းနေလည်းမရှိပါဘူးဟော material property နဲ့ပတ်သက်ပြီးတော့ structure ရှုထောင့်ရတော့ပြောပြီးတော့ရမယ်နော်ဆရာရှုထောင့်ရပြီးတော့အခု site engineer ကတနည်းအားဖြင့် construction management ရှုထောင့်နေတစ်ချက်လောက်ကြည့်ကြည့်အောင်ကျွန်တော်ခဏလေးနားမယ်နော်ဒီမှာဆရာတယောက်ရှိတယ်ဒီလိုနေလဲ့ But just as they get started, disaster strikes. September 11, 2001. The World Trade Center in New York is attacked in a brutal act of terrorism. Overnight, tourism to the Middle East stops. But work has already started on the Palm Island. Will the millions of dollars and months of research all be in vain?September 2001. In the wake of terrorist attacks in the United States, travel abroad halts abruptly. Fear and panic spread. People are too frightened to travel, particularly to the Middle East. It could have disastrous consequences for Dubai's ambitious plans. Work has already begun on building one of the biggest man-made structures in the world, a giant palm-shaped island.That will transform Dubai into a world-class holiday destination. A massive 11.5-kilometer breakwater is under construction. Both the breakwater team and the Palm Island team are assembled to make the dream a reality. But 9/11 throws the plans into turmoil. The 1,200 foreign engineers fear their lives could be in danger. They make contingency plans to leave the country.In the meantime, they're advised not to go into Western hotels and bars. Business slumps. Beaches are empty. Restaurants deserted. No one wants to be here. For 3 months, Dubai grinds to a halt. Sun is setting on the Middle East's tourist industry. But the job must carry on, whatever the political climate.The oil reserves are running out. The Crown Prince stands firm. The developers are now committed to the build. Millions of dollars have been spent hiring the world's top reclamation engineers. They've worked on huge projects like Hong Kong's Chiap Lak Kok Airport, Holland's North Sea Wall, and Singapore's Industrial Center. But no one has reclaimed a structure this size or shape before.
By November 2001, the race to build this megastructure is really underway. 9 barges, 15 tugboats, 4 dredgers, 30 heavy land-based machines, and 10 floating cranes are needed to construct the massive seawall. For the breakwater team, their first step in this awesome challenge is to build up the sea floor. 3 massive dredgers take up a thin layer of sand from the barren seabed nearby. Then they dump the sand in a layer up to 7.4 meters thick. This must be done while the sea is at its calmest. To keep it in place, barge loads of rubble are dropped on top of this. This bed of rock will raise the breakwater from 4 meters below sea level to 3 meters above. It's the beginning of the sea defense, without which the island cannot exist. The sloping layers take out the force of the waves as they hit the wall. But the sand and rubble layer is only the base, the core of the breakwater. What really creates the protection is the outer armor. For this, engineers need vast lumps of rock. Each piece of rock weighs up to 6 tons. It's these massive boulders that will protect the fragile island from the destructive force of the sea. But sourcing enough rock is an enormous task. Excavation teams spring into action in 16 quarries across the United Arab Emirates. The 11.5 kilometer breakwater needs a lot of rock. 5.5 million cubic meters of the stuff, enough to build 2 Egyptian pyramids. Rock is blasted out of the mountains night and day. Loaded onto dozens of lorries, it begins the arduous journey to the coast. Here, the rocks are immediately piled onto barges and shipped straight to the construction site. It takes less than 24 hours for each rock to travel from quarry to breakwater. 24/7, this floating conveyor belt delivers up to 40,000 tons of rock per day, nearly the same weight as 2 aircraft carriers. The density, size, strength, and permeability of each boulder is crucial. This stone wall must last for centuries. There's no concrete or steel holding these rocks in place. These vast boulders are not just dumped in position. Graded by size and weight, it's the sheer volume that keeps them here. Positioned by cranes, each rock must interlock with the next to withstand the full force of the sea. Constant checks are needed to ensure the breakwater is in the right place and the rocks are stable. The only sure way to do this is to send in divers. To lose your inspector, you know, she already no video set up. Lumumia or lay, they shall set up. Inspector Loman, you will see no doubt. You must not set your master by like, no, she then was out. Also, rather material, so now, no, to get. Very big project mah soe material be ya yam le so da patana be aku chuno designer ya lwe le yei lai da 3000 piece sa yin thuro de ke le twei ma ai material ya aw law da le no a myai khat khe ba so designer yei chin da yei lai lu ya 3000 mho ba ne no 6000 ni yei lai le ya ta ke a pye ma ya ma ya so da a yee ji ba a pye ma ya aw lou nai bu twa khai nai bu ta ni ya phe a chan be nai bu le lou le နော် contractor တွေမင်းတို့ဒီလိုရောဖြော်ပါ quarter simulator တွေ show ဘလောက်ထားပြီးပါအဲကြမ်းမှ၅လို့ချင်တဲ့3000ရမယ်၅လို့ချင်တဲ့4000ရမယ်အနည်းဆုံးအ water simulator တွေ show လောက်တော့ကျွန်တော်တို့ကပြောနိုင်ဖို့လိုတယ်နော်ဘာကြောင့်လဲဆိုတော့ခုဒီမှာကျွန်တော်တို့ concrete tube test ပြပြောပါတော့နော်နမူနာတုံးလေး2-3ရှိမယ်ဒါတတော်ပေါ့
ာဒီအများကြီးပြည်ပိုင်းကြောက်ပြီပေါ့နော်အဲ့လိုပဲမြင်လိုက်ပါဒါဆံမဲတုံးတစ်ခုဒါဆံမဲတုံးနောက်တစ်ခုနော်1နဲ့2နဲ့ပေါ့ဒီနှစ်ခုကို compression test ဆံမဲ compression ဖြည့်လိုက်မယ်ကျွန်တော်တို့ဆံတယ်နော်အမှ failure line ကနှစ်မျိုးဖြစ်တတ်တယ်1နဲ့2ဘယ်ဟာပို့ပြီကျွန်တော်နိုင်ငံမှာပြောကျွန်တော်နိုင်ငံမှာဘယ်ဟာပို့ပြီတော့အဖြစ်များအထက်1နဲ့2ပါပေါ့ခင်ဗျာ1ဟာခင်ဗျာ1အနည်းလေး2လည်းအနည်းလေးလား1ပါဖြစ်တော့1ဟာတောက်ပြီ aggregate တွေကိုဖြတ်သွားတယ်ခင်ဗျာဒီ aggregate က failure ဖြစ်လာခင်ဗျာဒုတိယကြောက်ပြီ failure မဖြစ်ဘူးဘယ်လိုပြောမလဲစီမံနဲ့ဝါတာဖိုင်တာပေါ့နော်ဖိုင်တဲ့ element တွေဖြစ်တယ်ကျောင်းလိုက်မှာဘယ်ဟာဟိုဖြစ်များလို့ထင်တယ်နော် punching blade တွေမှာအဲ့ဒါကြောင့်နော် punching blade တွေအလုပ်လုပ်ရရင်ဖြစ်ဖြစ်ဟိုကိုက inspector တယောက်အနေနဲ့ကျုပ်တွေဆိုင်ရရင်ဖြစ်ဖြစ်အဲ့ဒါတွေလိုက်ကြည့်ပါနော်အဲဆိုတော့နိုင်ငံမှာအထူးရင်ရန်ကုန်ပြည်ရန်ကုန်ရန်ကုန်မှာဘယ်ဟာဖြစ်များလဲဆိုတော့သိပါလိမ့်မယ်မန္တလေးမှာဘယ်ဟာဖြစ်များအချုံမပြီးပြောတော့မြန်မာနိုင်ငံမှာ1နဲ့2နဲ့ကြောက်စားဖြစ်တဲ့တန်ဟာဒီ water စီမံကဖြစ်တဲ့တန် water စီမံဟုတ်ဆိုတော့ကျွန်တော်နိုင်ငံမှာ natural aggregate တွေအကောင်တက်တဲ့ရက်တဘာဝ resource ကကောင်းနေတာလည်းဘာမှမကောင်းဘူး water treatment ratio ဆိုတာဘယ်သူကထိန်အောင်မလဲဘယ်သူကထိန်အောင်မလဲလူတွေကမကောင်းဘူးညနော် supervision ပို့လို့ပါကျွန်တော်ဒီမှာနော်လူကကောင်းလာလို့ရှိရင် water treatment ratio ကိုကောင်းအောင်ထိန်နိုင်အကျန်တဲ့ပြဿနာတွေတော်တော်ငြိမ်းတယ်တဘာဝတရားကောင်းပြီလား okay chapter 3ကိုနည်းနည်းလေးစထားလိုက်မယ်နော်အများကြီးတော့မသိဘူးနည်းနည်းပဲစထားမယ် chapter 3 ဒီ framing framing ဆိုတာ frame ကိုပြောတာ frame ဆိုတာဘာကိုပြောလဲဟုတ်တယ် frame ရဲ့အဓိပ္ပာယ်ကမြန်မာလိုပြန်ဘောင်နော်ဘောင်တစ်ခုဖြစ်ဖို့ဆိုရင် horizontal member ရဲ့ vertical member ရဲ့ဘောင်လဲနော်အဲ့တော့အဆောက်တစ်ခုမှာ vertical member column horizontal member beam နော် beam ဆိုလိုက်ရပေါ့ဒီမှာတော့ beam ကိုပြောချင်အဲ့တော့ frame ကိုပြောရင်အဲ့လိုမြန်မာ beam နဲ့ column ကိုပြောတာ structure ဆန်ဆန်အခေါ်လေးရတော့ဒါလေးတွေပေါ့နော် gravity လို့ resisting frame ရှိမယ် lateral လို့ resisting frame ရှိမယ်ဘီဒါကိုစဉ်းစားမလားစဉ်းစားအောင်လားအဲ့တော့ဘီဒါကိုစဉ်းစားရင်လည်း fractal ပေါ့အတူကောက်ကောင်ရင် RF RF နော်ကျွန်တော်တို့ကလောလောဆယ်ချက်ထက်တိုက်ချက်ထက်တိုက်ဆိုရင် fractal ကိုစဉ်းစားကြရမလို့ဒီကျောင်းနိုင်ငံကတတ်မှတ်ထားတဲ့အရာဆိုရင်ပေါ့နော်အော်မလို့တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ GLRF gravity log resistance frame ရင်းရပြီအထူးကြပြောရင်26 20 meter နော် 20 meter ပြင်းနေပြောမလားလို့ရှိအောင်တော်မှာညောင်းတော့ဆက်ရှက်တော်မှာလीတော်မှာ60နော်80ဆက်နော်ဘာလို့လဲပေ80နေသွားရှိလဲပေ80ဆိုတော့တစ်ထပ်ကိုဆဲပေးထားရင်10ထပ်ပဲရမယ်တကယ်လို့တစ်ထပ်ကိုဆဲပေးမထားဘဲ9ပေးပဲထားရင်9ထပ်နေပါရနိုင်တယ်အဲကြောင့်9ထပ်လည်းဖြစ်နိုင်တယ်10ထပ်လည်းဖြစ်နိုင်တယ်လို့ပြောတာအဲဒါကြောင့်နော်အတိအကျပြောရင်တော့ပေ80ဝင်ချက်ပေါ့အဲဒါကျော်သွားပြီဆိုရင် seismic ကို lateral log ကိုစဉ်းစားခိုင်းတယ်နော် seismic ပဲပေါ့ lateral log စဉ်းစားခိုင်းတယ်အဲ့တော့ GLRF gravity low resisting frame ဆိုတာကျွန်တော်သိတာအားလည်းပါပဲဘင်းပါမယ်ဆလပ်ပါမယ်ကော်လံပါမယ်ဖူတန်ပါမယ်နော်အဲဆိုအောင်ပေါ့အဲ့ပုံမှန်အပြင်ဒီပုံမျိုးပေါ့ကျွန်တော်ဒီနိုင်ငံမှာမြင်လို့လေးအောင်ဆက်ဆက်အားလေးကောင်းလို့ဖြစ်အောင်မှာမြန်မာတိုက်တွေကောင်းအောင်နေတာပါပဲနော် gravity low resisting frame ပဲကျွန်တော်နိုင်ငံမှာကျွန်တော်နိုင်ငံမှာလည်းရှိတော့ရှိလာပါပြီနော်ဒီလိုမျိုး auricular shape လေးတွေပေါ့နော်ဒါမျိုးဆိုရင်တော့lateral log resisting frame လောက်ထားမှရတယ်။တခါကြီးကတော့အထက်နဲ့ပဲမဆိုင်ဘူး။ lateral log ကိုစဉ်းစားတင်လာဆိုတော့အထက်နဲ့ပဲမဆိုင်ဘူး။ archi နဲ့လည်းတော့ဆိုင်တယ်။ archi ကလို့ထူးထူးဆန်းဆန်းလေးလောက်ချင်ရင်ဆက်ရှစ်ထက်ချင်းတူလိုက်ကျွန်တော်တို့ design ချင်းကမတူတော့ဘူး။ဆိုတော့ငလေကိုစဉ်းစားတာလည်းရှိလာတယ်။ဥပမာခုနကပြလို့ဒူဘိုင်းကဒီနေတာပါ။ incline sky scrubber ဆိုရင်သူကဒူဘိုင်းနဲ့ထက်ပဲဖြစ်ဖြစ်ငလေကိုစဉ်းစားထားမှအဆင်ပြေတယ်နော်။အဲငလေစဉ်းစားရင်တော့ဘာပါလာမလဲ။ကော်လံပြင်ကော်လံတော့ပင်မှာပြင်ပါမှာပဲဟုတ်တယ်နော်ကော်လံပြင်ပါလာမှာ prison ပါလာ steel structure မှာဆို prison အားကိုပြီးကျွန်တော်တို့ lateral log ကိုကုတ်ကန်တယ်
တင်ပါလဲတူပါနော်ဟုတ်အာစီမှာဆိုရင်တော့ရှီယာဝေါနော်ဝေါ်လင်းကြီးတွေရှီယာဝေါ်ယူထည့်ပြီးတော့လောက်ကြတယ်စတီးစထရက်ချာလည်းရှီယာဝေါ်လောက်လို့ရတယ်ဒါပေမဲ့တိတ်မလောက်ကြအောင်အဲ့လိုပဲအာစီကိုလည်းဘရေဇင်တွေလောက်လို့ရတယ်ဒါပေမဲ့တိတ်မလောက်ကြအောင်အာစီကအင်ကလိုင်းတော့ကနည်းနည်းလေးလက်ဝင်လောက်လို့တော့ရပါတယ်အဲ့တော့ lateral လောက်စဉ်းစားမှလားမစဉ်းစားဘူးလားဆိုတာဆောနာကျွန်တော်ပြောလို့အချက်ကနှစ်ချက်နဲ့ပဲပေါ့နော်နံပါတ်ထိုင်နေခွဲတယ်ကျွန်တော်နိုင်တယ်26မီတာတနည်းပြပေ80ကျော်ပါလို့ရှိရင် greater than 80ဆိုရင်စဉ်းစားရတယ်နော် lateral လောက်စဉ်းစားခိုင်းတယ်နောက်တစ်ခုကတော့ archi နဲ့သွားဆိုင်မယ် archi ကဟို irregular irregularities sorry TNES နော် irregularity စိတ်တွေအများကြီးရှိတယ် irregular က mass ကြောင့်လည်းရှိတယ်အလေးချိန်မတူလားအလေးချိန်မတူဆိုတာဒီ structure ကကြီးကြီးဒီကောင်မှကြည့်လိုက်လေဒီကောင်ဆိုရင်ဒီအောက်ထပ်က weight နဲ့အပေါ်ထပ်က weight နဲ့မတူပါများအောက်ထပ်ကများပေါ့ဆို area ကျဲတော့အပေါ်ထပ်ကျတော့ရှူသွားတယ်အဲအဲ့လိုမျိုးတထက်တထက်က mass မတူတဲ့ weight ပေါ့နော်ဟိုကျွန်တော်တို့ဟိုပုံမှန်ရံမှာလည်းတွေ့တတ်ပါတယ်အပေါ်ထပ်ရောင်းအထက်ကရှူသွားပြီရှိရအဲဆိုကျွန်တော်တို့ကတထက်တထက် mass กว่าလားမกว่าဘူးလားစဉ်းစားတယ်ဘယ်လောက်ထိခွင့်ပြုလဲဆိုတော့စဉ်းစားတယ်ပုံမှန်တော့ကျွန်တော် 50% ခွင့်ပြုတယ်အပေါ်နဲ့အောက်ဒီထက်ဝက်တော့กว่าလို့ရတယ်အထက်ပိုกว่าလို့မရဆိုတော့အောက်က square feet က100 square feet ရှိမယ်အဲဆိုအပေါ်ထပ်ဒီ50တော့ရှိရမယ်အထက် narrow ဆိုတော့တို့နှစ်ခုကြားကဟို mass stiff နဲ့ကတအားกว่าပါတယ်เนาะအဲ့တော့ mass လည်းရှိရယ် irregular ဖြစ်စေတဲ့အကြောင်းအရာတော့အများကြီးပဲအဲ့တော့ archi ပုံမှာသွားမှုတည်ခဲ့တာ okay တက်ချောင်းပုံမှာသွားမှုတည်အခုလောဆယ်ရန်ကုန်လို့အနေထားနဲ့ကြတော့တကယ်တမ်းကကျွန်တော်တို့ကဟိုဟာ seismic zone SIS MIC seismic zone ကိုကြည့်ရယ် seismic zone ပေါ်ကြည့်ပြီးတော့မြန်မာနိုင်ငံရဲ့ငလင်းဇုန်တွေကိုခုဟိုဟာငလင်းစဉ်းစားတင်လားမစဉ်းစားတင်လားခွဲတယ်เนาะအဲ့တော့အပေါ်မှာမူတည်ပြီးတော့ကျွန်တော်ဆက်ပြောသွားမယ်ဒီဟိုဟာလေးပတ်လာမယ် frame တုံးမျိုးထပ်ပါလာမယ်เนาะ moment resistant frame တုံးမျိုးပါမယ် ordinary ရိုးရိုးရှိရယ် intermediate ကြားကြတာရှိရယ် special ဆိုတာရှိရယ်အဒီတုံးကငလင်းဇုန်ပေါ်မှာ seismic zone ပေါ်မှာကြည့်ပြီးတော့ခွဲခြားရယ်ကျွန်တော်တို့ordinary ဆိုရင်ယိုယိုအတိတ်ပဲတိုင်းအတိုင်းပဲယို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 ဆိုတဲ့အကြောင်းနဲ့လည်းကို seismic ကိုမစဉ်းစားတော့ no seismic ။အော်ငလင်းစုံမရှိတဲ့နေရာဒေတာမြန်မာနိုင်ငံမှာတော့တန်းထားရကံယူရမယ်ရှိရ။အဲ့ဒေတာတွေဆိုရင် ordinary လောက်လို့ရတယ်ငလင်းမစဉ်းစားနဲ့ရတယ်။ဂျန်တဲ့မျိုးတော်တော်များများမြန်မာနိုင်ငံရဲ့ earthquake control ဖြစ်တဲ့ညီပုံခဏနေပြပါတော့နော်။ညီပုံမှာကြည့်တာအကြောင်းလို့ရှိရင်ဂျန်တဲ့မျိုးတော်တော်များများဒီ intervening နဲ့ design လုပ်ရတယ်။ခြံကုန်ပေါ့ပဲ။ဒီနောက် space ရဲ့တော့တော်တော်ပြင်းထန်နေသောပြောတာ။အဲ့ဒါကမန္တလေးအဲ့ဒီလိုစကိုင်းပေါ့နော်ညီပေါ်မှာကြီးတဲ့ပြပါရတယ်ပြီးပြီးတော့လည်း intermediate ပဲတောင်ကြီးတဲ့ intermediate ပဲတိုင်းနဲ့တည်နေမျိုးကြီးတော်များတော့ intermediate zone မှာကြာရောက်တယ်အလွယ်မှတ်ထားချင်တယ်အဖရိတ်တော့ကနာမည်ပဲကွဲရလားဆိုတော့မဟုတ်ဘူးအဓိက detailing detailing ဆိုတာ tension တော့ပြောချင်တာ RC မှာပေါ့နော်အတိစိတ် tension တဲ့လုပ်ငန်းကွဲတော့မယ်အဓိကမျက်စိနဲ့ခွဲခြားလို့ရပါတယ်နော် inspector မျက်လုံးနဲ့ဆိုရင် site ကိုကြည့်လိုက်အခုပြင်ရံကုန်မှာကြည့်လိုက်ရံကုန်မှာဆိုရင် column ရဲ့ ceiling ပြင်ဘယ်နှောင်းမှာဆက်လို့ floor မှာဆက်လား main height မှာဆက်လားရံကုန် site ကိုရံကုန်မှာ floor မှာဆက်လားရှိနော် floor မှာဆက်လားလည်းရှိတယ်ခုနောက်ပိုင်းတော့ main height မှာပဲဆက်ခိုင်းတယ်တခါလေးနှမျိုးရောနေရလည်းရှိသေးတယ်နော်အဲ့ဒါမြန်မာနိုင်ငံလုပ်တဲ့အချက်တခါဒီမှာတော့တခါမှမတွေ့အဲ့တော့ငလျောမစင်းစားရင်မရတယ် floor မှာဆက်တော်လေးပဲမှဆက်လက်ပြင်းနော်ဟောလဲအောက်ထက်ကတန်ချောင်းရေပေါ်ထက်ကတန်ချောင်းလက်ပြင်းဒီမှာဆက်ငလင်းစဉ်းစားမယ်ဆိုရင်နော်မေဟိုင်းမေဟိုင်းမှာပဲဆက်ပါဘာလို့လဲဆိုတော့ moment အဲ့နေရာမှာနေလို့တွေ့တဲ့ diagram ကောလန်ရဲ့ moment diagram ဟောတရတရငံလေးဖတ်တယ်ဒီတော့ဒါကောလန်ဆိုတာဒီ two diagram ဒီတိုင်းပဲဖတ်အ moment ဒီနေရာမှာအနေဆိုအကြောင်းလေးဆက်ခိုင်းအဲ့ဒီကတော့မီနီဆိုရင်တော့ 0.5 ပေါ့နော် 0.58 ပေါ့ highest tower ပေါ့အိန္ဒိယက7နဲ့ဒီအိန္ဒိယကောက်ပါတယ်ဗျာဒါမဲ့အဝင်ချင်းမှာလည်းသိပေါ့ပေါ့ခဏနေရမှာဆက်ခိုင်းဟုတ်ကဲ့အဲ့တော့ stage ဆိုရင်တော့ဒီထားလက်မလင်းပြင်းထန်ဆုံးမန်လေးပေါ့သူပြင်းမန်လေးဆိုတော့ဒီနေရာမှာဆက်ကိုဆက်ရမယ်မန်လေးမှာလည်းသွားကြည့်လိုက်အဲ့နေရာမှာဆက်ပဲလုပ်နေရတယ်ရှိတော့မယ်ဆိုတော့ assessment နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာ educated နေနေတယ်
တကယ်တော့အလေမာဆက်တဲ့ဟာတော့တကယ်တော့ခေစားလာကျွန်တော်2005နောက်ပိုင်းတော့မှခေစားလာတာ SCR ဆိုရင်အကောင်လုံးကဟိုမှာဆက်ခဲ့ကြရပြီပဲကျွန်တော်တက်ရီယာဖီဇန်တော့ဆိုရင် floor မှာဆက်တဲ့ site ကြီးပဲတွေ့ရနောက်ပိုင်းကြောင်းပြီးခံနေပြီးပြန်တော့ရောက်မှာ2030လောက်ရောက်လာမှာပဲဒီနားမှာဆက်တာလေးခေစားလာဆိုတော့ assessment နဲ့ပတ်သက်ပြီးအဲ့ဒီနောက်မှာဒီပညာတိုးတက်တာဒီနိုင်ငံကဥကြတွေ2005နောက်ပိုင်းဆိုတော့လေဆယ်လူနဲ့တကူတောင်းရှိသေးပေါ့အဲ့ဒါမိလေးကတော့ကြာကြတိုက်တာလို့ဖလောမှာဆက်လိုက်ရတယ်။ဒါမျိုးပါလို့ပြအောင်ဆက်ရဖို့စိတ်ပြအောင်အဲဖလောမှာမဆက်ဘူးမင်းနိုင်မှာဆက်မယ်။ကိုကောင်းတော့ကျွန်နိုင်ငံအင်တာမီဒီယိတ်အကြံကုန်ဆိုရင်ဒီမှာလည်းလောက်တယ်ဒီမှာလည်းလောက်တယ်။ဒါမှမင်းမိပါမှာဒီနေရာမှာလောက်ရင်ဒီတိုင်းထားလို့မရအောင်နော်စတာလည်းစိတ်ပြအောင်အကြံကုန်ဆိုရင်တော့ဒီပုံစံသွားအောင်အတခုပဲလားဆိုတော့မဟုတ်တည်ဘူးနောက်ထပ်ဒါ column ပဲရှိသေးရလေနော်ဘင်းမှဆိုရင်တော့ပါလေလောက်ပြရအောင်ဒီမှာ star ရဲ့ hook လေးတွေကို forward ဒီဘက်လှည့်ပေးရမယ် forward ဒီဘက်လှည့်ပေး forward ဒီဘက်လှည့်ရတဲ့ UI ဆက်ကပါလဲဆိုတော့ concrete ကဘယ်နေရာမှာအားနေလဲ tension နဲ့ compression concrete ဒီ tension မှာအားနေအဲကြောင့်ဒီ hook လေးတွေအဖြေမှန် tension ဘက်မှာမထားရအောင်ဟော tension ဘယ်ဘက်မှာလဲဆိုတော့ကိစ္စတိဖို့လိုတာပေါ့နော် tension ကအပေါ်မှာလားအောက်မှာလားအောက်မှာဒီစားပါဒီပုံစံလေးကြည့်လိုက်မှဒါဆိုးဆဲတော့တင်ချက်လေးဥပမာပြထားတယ်နောက်ပိုင်းညာလည်းအသေးစိတ်ပြောပါအောင်မယ်အဒီမှာဒါ simply sport တက်လေးတစ်ခုဖြစ်ခဲ့လို့ရှိရင်လောက်ကတရားတက်ရောက်လဲဆိုရင်လောက်ကတက်ရောက်တဲ့ဘက်က compression ဒီဘက်က crack ပေါ်လာတာ tension အ tension ပဲပါလဲဟုတ်ပါဒါလောက်ကဘယ်ကတက်ရောက်လို့လဲဟုတ်ပါဘူးဒီပုံညာတော့ simply beam ပဲเนาะ simply sport တက်ပဲလောက်ကအောက်ကနေပြီးတော့တက်ရောက်အဲ့ချိန်မှာ tension ကအပေါ်ပြန်ရောက်သွားဆိုလိုတာ reverse လုပ်ရင်ရှိရကျွန်တော်ဒီမှာ tension အောက်လည်းဖြစ်နိုင်တယ်အပေါ်လည်းဖြစ်နိုင်တယ်အထူးဖြင့်ငလင်လောက်တဲ့အချိန်မှာပြင်းနေရဒီလိုသွားနေလုပ်ရင်အဲကြောင့် tension အပေါ်လည်းဖြစ်သွားနိုင်တယ်အောက်လည်းဖြစ်သွားနိုင်ကျွန်တော်က tension ဆိုရင်အောက်လို့ဖြစ်ပြနေကြတာ lateral မစင်စားတဲ့အချိန်မှာ reverse လုပ်ရင်အတွက်ကြောင့်ဒီခုနေပြီဆိုလိုတာအပေါ်မှာထားလို့လည်းမကောင်းဘူးအောက်မှာထားလို့လည်းမကောင်းဘူးအဲကြောင့်ဘယ်လိုလုပ်ပြရလဲလှည့်ပြီးနေရအဲတော့ကျွန်တော်အမားတစ်ခုအမှန်တစ်ခုအမားတစ်ခုအမှန်တစ်ခု 50% ဒီနဲ့သွားလိုက်တာအဲ့ကြောင့်လှည့်ပေးရအောင်လို့မယ်အောက်မှာရည်ပဲဆက်တာလည်းမမှန်ဘူးအပေါ်ကြီးမှာရည်ပဲဆက်တာလည်းမမှန်ဘူးအဲ့ဒါအခုဒီကျွန်တော်ဒီမှာမှားနေကြတာရှိသေးတယ်တချို့ကတော့စီကန်းချက်တစ်ချက်ပဲလိုက်နာလိုက်တာပေါ့နော်ဥမာကန်တီလီဘာပြောတာကန်တီလီဘာဆိုရင်တိတ်ချာအတန်းချင်အားအပေါ်လို့ပဲယူဆထားတာဟုတ်အဲ့တော့ခုဒီကိုအပေါ်မှာမထားတဲ့အောက်ဒီမှာရည်ပဲထည့်ပလိုက်တယ်ငလင်လဲလာရောကန်တီလီဘာအတန်းချင်အားအောက်ကိုခဏပြတ်သွားတယ်အဲ့အချိန်မှာအမှန်လို့ထင်တာကမှားသွားတယ်ခဏလေးပဲမှားတော့တာပေါ့အဲ့မဲ့လည်းပြုံမှာပဲအဲ့ကျွန်တော်ငလင်အတွက်ဆိုရင်တော့ပြောက်တော့ထားတာအကောင်းဆုံးဆိုလို့ဒါ property value ဒါပြောက်တော့ထားလိုက်ကျွန်တော်ဒီမှာ 50% တော့ chance ရှိနေသေးတယ်။ Okay အဲ့တော့ကျွန်တော်တို့နိုင်ငံမှာတော့အဓိကဒီတော့ခုတော့မှာနော် ordinary ရယ် intermediate ရယ် special ရယ်အမှ2ရယ်နာမည်အတိုင်းပဲရိုးရိုးဆိုရင်စီကန်းလိုက်နာတာနည်းတယ် special ဆိုရင်စီကန်းလိုက်နာတာတော်တော်များတယ်ချီကွေးလုံးမှာပါပေါ့နော် intermediate ကတော့တဝက်ပေါ့သူကဟိုပြောင်းတည်မရဘူးလေအဲ့တော့ special ဆိုရင်စီကန်းလိုက်နာတာများအတွက် column ဆိုလည်းမျိုးမျိုးရှိရယ်ဘင်းဆိုလည်းဒါလေးပဲမဟုတ်ဘူးလက်ပင်ကိစ္စလည်းရှိသေးတယ်အများကြီးပဲခုဆိုရင်လည်းဘလောက်ကိုရအောင်လဲ135နော် 135 ကိုဒီမှာကျွန်တော်တို့ဒါကို assessment ခုလို့ခေါ်တာဒီ assessment ခုဆိုတာသူရဲ့ UI ချက်တော့ do not open မပွင့်အောင် close တာလို့ခေါ်တယ်ဒီဘင်းကိုငလင်လိုတဲ့ဖို့ကြီးနဲ့ဝင်ပြီးတော်ကြီးလိုက်တော်မူခါလိုက်ဒါလေးတွေက 90° လေးတွေကိုထားခဲ့လို့ရှိရင်သိစားတယ် open ဖြစ်တော့မှပွင့်အောင်သူပွင့်ပြီဆိုသိစားသူပွင့်မှတော့ main key ကိုထိန်းနိုင်ကြလားဘယ်နည်းနဲ့ main key ကလည်း failure ဖြစ်ပြီအဲ့ star ကလည်းအရေးကြီးရဲ့အားကြောင့်လို့90° အစားပို90ဆိုရဲဒီအထားချင်းသာထပ်ဝေးလိုက်တာအဲ့တော့ဒီ135ရောပွင့်ဖို့အလားလားပုံနေတာပေါ့နော်ဆောက်ဆိုလာဒါတွေလည်းကိုွေးပြရမယ်လှဲရတာရှိတယ်စီကန်းချက်တွေအများကြီးပဲခြေွေးလုံးလုံးတော့ရှုပ်သွားတယ်အဲ့ဒါ special movement system frame မန်လေးဆိုရင်အဲ့ဒါလေးအများကြီးလိုက်နာညာကတော့နည်းနည်းကြားကြတယ်တချို့ကလိုက်နာရတယ်တချို့ကလိုက်မနာလည်းရတယ်နောက်ထပ်နည်းနည်း advanced ဖြစ်တာတော့ရှီယောပါလာရင်ကျွန်တော်တို့ကကြည့်အောင်နဲ့ frame နဲ့ပေါင်းထားရင် SWF နော် frame အစောနာ frame တော့ကိုပြောတာအဲ့ဒါမှာရှိအောင်ပါမယ်အဲ့ဒါ dual system လို့လည်းခေါ်တယ်ဒါတော့ဘောပါ ether ဘိုင်းပါဘိုင်းတော့မှာနော် dual system လို့ခေါ်တယ်နောက် ordinary bridge ရယ် specialty bridge ရယ်ဒါတော့ steel structure တွေမှာလောလောဆယ် specialty bridge ကဟိုဟာမြို့ပေါ်မှာကျွန်တော်တို့ steel structure ဆရာတယောက်ကျွန်တော် senior တယောက်ကိုဆိုတော့အောင်တော့လောက်ပြီအခုအထက်30နော်ဒါမြန်မာနိုင်ငံမှာအမြင့်ဆုံးဖြစ်လာလိမ့်မယ် steel structure အနေနဲ့ပေါ့လေကျွန်တော်ဒီမှာအထက်30ဆိုတော့အခုမှကြိုးစားရတော့เนาะတို့ဒီမှာ effect တော့ပါတယ်ဆိုတော့မြင်နေတဲ့အတိုင်းပဲ1800 1800လောက်နေတာတော့ပြည့်
โอเคအဲ့တော့ဆောနာ frame ထဲမှာဘာတွေတုံးအောင်လဲဆိုတော့ဆောနာတို့ကငလင်စုံနဲ့အဓိကခွဲဟုတ်ပြီနော်ဒီမှာတော့ဥပမာနဲ့ပြပေးရတယ်ရန်ကုန်ရန်ကုန်ဆိုရင်မြန်မာစုံနဲ့ပဲပြောမယ်နော်မြန်မာစုံနဲ့ဆိုရင်ဇုံ2နဲ့3မှာရှိတယ်မန္တလေးဆိုရင်မြန်မာစုံနဲ့ပြောရင်ဇုံ5မှာရှိတယ်မြန်မာစုံကပို့ပြီးတော့လွယ်လို့လွယ်သွားတဲ့ပုံကြီးပြီးကြရတယ်ပါ UBC ကကြတော့ Uniform Building Code နော်ဟိုအမေရိကန်ကြီးပြီးတော့လာပြီးစံထားသူတို့ကကိုယ်နိုင်ငံမဟုတ်တဲ့အတွက်ကြောင့်မတိကြအောင်ကျွန်တော်နိုင်ငံအဲ့အပိုင်းမှာတော့ကိုရီးယားသားပေါ့ဆိုဒီမှာအများနဲ့နေနေလို့ပြောမလို့အဲ့ကုန်းနှစ်ခုကိုကျွန်တော်သွားရှင်းကြည့်ရမတူရန်ကုန်ကိုအခုမြန်မာသတိလို့ပြောတာနော်မြန်မာသတိလို့ပြောတာဟိုမှာ UBC မှာ IPC မှာသွားကြည့်လို့ရှိတော့ရန်ကုန်က2ပြင်ပြနေတာဇောင်းကတစ်ခုလောက်လွယ်နေတယ်ကျွန်တော်ဆရာလေးမေးရဘရားအမှန်လေပေါ့နော် UBC ရဲ့ IPC တို့ကလည်း international ဆိုတော့မမလာဘူးပေါ့ကျွန်တော်ထင်တာဒါပေမဲ့မြန်မာတွေဘလို့မြန်မာမလာဘူးနော်ဒီရငါတို့ကအမှန်နဲ့ပေါ့ဆိုကိုရီးယားဒီမှာအများနဲ့နေပြီးတော့လေ့လာနေရတယ်သူတို့ကခဏတစ်ဖြုတ်ပဲလာပြီးလေ့လာသွားတာအဲကြောင့်အဲဆိုတော့ IBC လည်းအများနဲ့တော့ပုံမှောက်ပေါ့နော်အာရန်ကုန်မြန်မာဇုံကလွယ်တာဒီမှာဇုံ5ခုပဲဖွဲ့ထားတယ်အယောက်9ယောက်နဲ့နော်အနည်းယောက်ဒီအဟာပြင်းဆုံးယောက်ခရမ်းဒီရှုပ်သာဆက်နော်ကျွန်တော်တောင်ကြီးကခရမ်းမှာပါတယ်ပြီးရင်လိမ္မော်နေပြီးတော့လိမ္မော်မှာပါတယ်ဒီအစိမ့်ကျန်ကောင်အစိမ့်နဲ့တင်ပေါ်ချာမှာပါတယ်ကျွန်တော်ဒီနှစ်ခုတော့ဖြစ်နိုင်တယ်ရန်ကုန်လေနောက်ဆုံးအပြားဖြောဖြောလေးဒါတော့အပြော့ဆုံးဆိုကြည့်လိုက်ပါပြနေရဆိုတင်းနာလေးကန်ယူလေအစိမ့်ကတော့ဒီမှာလာရှိုးလို့ပါလို့ပါတန်းတော့ကျန်တဲ့နေရာတော်တော်များကြီးလိုက်ရင်တော့တွေ့ရနော်ဒီကနေစပြီးတော့ဒါလိမ်ကောင်နေစပြီးကျွန်တော်တို့ကငလေးစုံနေမှပါပါပြီအပြင်းမနာပါမယ်နေပြီးတော့ပါမယ်ဒီဘက်နော်ပကံတို့ပကံတော့ဒီရတယ်မှာခရမ်းမှာတောင်ကြီးကဒီလိုပဲခရမ်းမှာအပြင်းဆုံးကတော့မန္တလေးလိုစကိုင်းလိုဒီ region လေးပေါ့နောက်ခဏငလေးလောက်ကြလာတူလို့လေးများပါဒီသားလေးရောပြင်းချင်တာတော့ပြင်းဆုံးတာလေအဲ့တော့အနီးရောင်နေရာပဲ special moment resistant frame လို့လဲကျန်တဲ့နေရာတွေကလိမ်မော်နဲ့ခရမ်းက intermediate ပဲအစိမ်းနဲ့ဟိုကတော့ordinary wall ဟုတ်ပြီဒါတော့ငလင်းစုံနဲ့ခွဲတာအော်ငလင်းစုံတစ်ချက်ထဲနဲ့ခွဲလို့ရလားဆိုတော့ငလင်းစုံတစ်ခုထဲနဲ့မရပြန်ဘူးကျွန်တော်ကဆောနာပြောထားလေနံပါတ်1 အချက်ကဘာနဲ့ခွဲလဲဆိုတော့ high high နဲ့လဲစက်ဆိုင်နေဟောအထူးဖြင့်ရန်ကုန်ရန်ကုန်ဒီတကယ်တမ်းဇုံက2လို့လဲပြောလို့ရတယ်အတူတူ3လို့ပြောလို့ရတယ်တကယ်လို့ဇုံ2လို့လာပြောလို့ရှိရင် तू ကငလင်းမစင်းစားလဲရတယ်ပေါ်ပြန်နေရန်ကုန်ကြီးအဲ့မဲ့စမ်းသားကြီးရန်ကုန်မှာဘာတွေများလဲဆိုတော့အထက်မြင့်နေပြီတော်နိုင်ငံလုံးမှာရန်ကုန်ကအများဆုံးပဲအဲကြောင့်မို့ရန်ကုန်ဒီဇုံ2ဖြစ်ရင်ဖြစ်နေလိမ့်မယ်နော်3ဖြစ်ရင်ဖြစ်လိမ့်မယ်ကျွန်တော်တို့ကငလင်ကိုပေါ့လို့မရအောင်အဲကြောင့်ရန်ကုန်ဘယ်လိုစမ်းသားခိုင်းလဲဆိုတော့ရန်ကုန်ဒီ intermediate moment resistant frame အဲ့ဒါအောင်မှာအပေါင်းငလင်ကိုလုံးဝမိထားလို့မရအောင်ဒီဇိုင်းတွေ့တဲ့အချိန်မှာမစမ်းသားနဲ့ဒါပေမဲ့ assessment SCISMIC assessment DET ဒီလေလည်းတန်ချောင်းဆင်တဲ့အပိုင်းမှာတော့စဉ်းစားပြီးအဲ့လိုမျိုးလောက်ထားဒါကြောင့်နိုင်ငံလုံးကြီးရဲ့အလေးထားဒီဇိုင်းတွေ့တဲ့အချိန်မှာတော့ငလင်းအောင်အလောက်ကြီးစဉ်းစားအောင်ဒါပေမဲ့တန်ချောင်းတန်ဆင်းတဲ့အပိုင်းမှာ assessment detail လည်းစဉ်းစားပြီးဆောနာကျွန်တော်ပြောလို့ခုတည်းဟိုဘက်လက်ရမယ်လို့လက်ပြင်ပင်သားဆက်မယ်လို့နော်ဈေးကန်ချက်တွေတော့လိုက်နာခိုင်းတခုကျွန်တော်တို့က၈ထပ်တိုက်ဖြစ်တယ်အဲ့ဒါကြောင့်မို့၈ထပ်နဲ့အောက်ပေါ့နော်အဲ့ဒါဆိုရင်ဒီပုံစံလိုက်သွားတယ် intermediate frame လောက်မယ်assessment detail နဲ့လောက်ပဲ။ကျွန်တော်တို့တင်တဲ့တော့ဒါကိုပါမှာ။ချက်ထပ်တိုက်ဖြစ်တဲ့အတွက်ကြောင့် assessment detail ကိုစဉ်းစားမယ်။ intermediate moment resistant frame နဲ့ပြန်သွားမယ်။ဒီထက်မြင့်သွားတဲ့ high rise တွေပေါ့နော်။မြန်မာနိုင်ငံက high rise တွေ attendance တွေဖြစ်မယ်။ဆက်ချက်ထပ်တွေဖြစ်မယ်။အဲဒါတွေဆိုရင်တော့ကျွန်တော်တို့ shear wall လို့ဆောနာပြောထားလို့နော်။ဟိုဟာ dual system တစ်ခုခုလိုလာလိမ့်မယ်။ပြီးတော့ဒီတင်တဲ့လက်တွဲတင်တဲ့ဒါ basic course ပေါ့လေဒါတိပြီးရင်တိသွားပြီးရင်တော့တိပါလိမ့်မယ်လက်တွဲကအများကြီးကျွန်တော်မတွန်းနိုင်ဘူးတွန်းနိုင်တော့လူအောင်မတွန်းနိုင်တာဘယ်သူကလို့လက်တွဲလို့ခေါ်လဲဒီကျွန်တော်လက်တွဲလို့ခေါ်တာတိတ်အားမရအောင်လက်တွဲဆိုတော့ by hand by hand လို့ခေါ်ကျွန်တော် by manual manual man လူကိုယ်တိုင်တွဲရတာ man ပေါ့နော်လက်ဆိုလက်လေးပဲလောက်တယ်လို့ထင်နေမှာလို့နော်တကယ် manual ခေါင်းရောလက်ရောအကုန်လုံးနေရတာအစာအုပ်တွေလည်းလှန်နေရတယ် manual အစာအုပ်တွေရောအဲ့တော့အများကြီးမတွက်နိုင်အများကြီးမစဉ်းစားနိုင်တဖြည်းဖြည်းနဲ့ပြင်ပန်းလာလိုက်မယ်နော်ဒါကြိုးပြောတာဒီပထမဘက်တော့ A စစေးပဲအားလုံးကမပြုံးပြုံးရှင်ရှင်လိုက်နိုင်တယ်နောက်တစ်ဘက်လောက်နေစာပြီးတော့ဒါတဖြည်းဖြည်းတက်လာကြလာလိမ့်မယ်နော်အားတင်တာဟုတ်ပြီဆောနာငလင်းစုံပြီးတော့ဒါကတော့ဝင်းမန်နော်အဲ့တော့ဒါမုန်တိုင်းစုံပေါ့လေမုန်တိုင်းစုံလို့တော့ပေါ့ဝင်းပေါ့ဝင်းစပီ
อ่ะดาดิตะแช่แมทาบาดาวินสปีอ่ะโหว่าบา MNBC 2012ป่ะ2012เสียรอเปล่าชนะอฮาวมาดีแมทดีอฮาว2012 2016หมดเลยเนาะ MNBC 2016ส่วนป่ะป่ะเลยซาดาเลียโปรเฟชั่นเนี่ยส่วนป่ะเอาพี่เนาะไอ้ห่าโหเจนโหနောက်ဆုံးခံရရင်ပြန်ဖြည့်ပေးတာเนาะဒါဒီအဟောင်းမှာအဟောင်းဖြစ်တဲ့အတွက်ကြောင့် data တွေကိုကြည့်လိုက်ပါ data တွေဒီမပြည့်စုံရမ်းထည့်တာပြောချင်တာတော့ကြည့်လိုက်ညို့တယ်တော့တမန်မျိုးတိတ်မကွာကြအောင်เนาะအဲ့တော့2016ထွက်တာလဲ provisioning မှာတော့အတိအကျလေးပါလာအခုရန်ကုန်ကြည့်လိုက်ပါကျွန်တော်ရန်ကုန်ဘက် design ပြန်ရန်ကုန်ကဘယ်လောက်လဲ130မိုင်ပါဟောပါအဟွာကြလို့ရှိရင်100နဲ့ပဲတော့ခိုင်းတော့เนาะပြီးတော့မန္တလေးကိုကြည့်ပါညို့ကြည့်မန္တလေးอ่ะเนี่ยเนี่ยแชนเนลမျိုးတွေอ่ะကျွန်တော်เนี่ยပြောပြီး80အခြေခံဟုတ်80မိုင်းပါအောင်ပါတော့အခြေခံစဉ်းစားခိုင်းတယ်တောင်ကြီးမှာဆိုရင်တော့ကျွန်တော်တို့80မတိုက်ပါဘူးတောင်ကြီးကနာခဲ့တော့တောင်ကြီးဖက်ကို60လောက်ပဲအဖျားခဲ့တယ်အထက်မတိုက်တစ်ခါမှာဒါမှစိတ်ချအောင်ပေါ့နော်ကုတ်တွေကတော့80လောက်စဉ်းစားခိုင်းတာအခုဒါကတော့အဟောင်းเนาะ MNBC 2012ကိုပြောထားတာ2016ထွက်ထားတဲ့ provisioner ကြားလို့ရှိရင်တမျိုးပြောင်းသွားလိမ့်မယ် data အသေးစိတ်ပါမှာအမှမနေ့ကကျွန်တော်ပြောချင်တဲ့စကားလေးကြံပါလို့ကုတ်တရားပဲနည်းနည်းတစ်ခါချိန်တော့မြန်မာနိုင်ငံဆိုရင်၄နှစ်တစ်ခါချိန်နိုင်မယ်เนาะသူများနိုင်ငံဒီ၃နှစ်တစ်ခါချိန်တယ်အခုကျွန်တော်တို့သူများနိုင်ငံမှာ၃နှစ်တစ်ခါစပြန်ဖတ်ဖို့လိုတယ် data မတူတော့ဘူးလေဒီမှာအဟောင်းနဲ့အသက်မှာကွာပါပြီမြန်မာနိုင်ငံမှာဆိုလည်းပဲနည်းနည်းတစ်ခါလဲဆို၄နှစ်တစ်ခါကျွန်တော်စပြန်ဖတ်ရတယ်เนาะဒါတော့ engineer ရဲ့ weight data ပဲစာဖတ်ပြင်တော့ကျွန်တော်မရအောင်အထူးပြင် structure တော့မလုပ်မယ်ဆိုရင် data ဒီနေ့တခါချိန်အောင်ချိန်နေမှာဘာလို့ technology ကတိုးတက်နေမှာလဲအများကြီး PSI နေအများကြီး3000ဖြစ်နေမှာမဟုတ်နော်နောက်ထပ်4နှစ်7နှစ်မှာကျွန်တော်တို့ PSI က3000နေပြီး4000နေလည်းဖြစ်လာနိုင်တယ်သူများနိုင်ငံလို့6000နေလည်းဖြစ်လာနိုင်တယ်အဲ့တော့3နှစ်တခါ4နှစ်တခါစာဖတ်ဖို့လည်းမမေ့ပါနဲ့နော်ကျွန်တော်တင်တယ်မှာတော့တပတ်တခါပေါ့နော်စာဖတ်ဖို့မမေ့ပါနဲ့3.7တော့ကျွန်တော်တို့နောက်နေမှာစာမနေ့ပြန်မှာဆက်ပါနော်ဒါဒီဒီလိုလာမယ်ရထားလိုက်မယ်အဲ့ဒါဆို